အလုံးမဲမင်္ဂလာပါရှင်ဒီတစ်ပတ်အကြမ်းမှတူတာလူမှုဘဝအစီအစဉ်ကနေနှစ်ချက်အသုံးပြုခြင်းရဲ့အစိုးရများအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်နှစ်ချက်များကိုနားရကြကြအသုံးပြုခြင်းဟာတင်အားအာရုံကြောဆိုင်ရာပြဿနာရှိခုကိုပေးဆွမ်းနိုင်ပါတယ်အကြိုက်ဆုံးတစ်ချက်များကိုနားထောင်ရန်ဖြစ်စေခင်ခင်စားခြင်းဓမ္မမုတ်ပြင်ပဆူညာတဲ့များကိုမကြားခြင်းလို့ဖြစ်စေနှစ်ချက်များကိုအချက်အများစုတွင်တက်
ထွက်လာတော့အတန်ဟာတဲ့နာစီအနည်းသို့ထိမှန်သွားပြီးနာစီကိုပျက်စီးစေနိုင်ပါတယ်မုံမိုင်းရှိဂလိုဘယ်ဟော့စပီတယ်မှာဌာနတွင်းဆေးပညာအတိုင်းငယ်ဒေါက်တာမန်ဂျူရှာအာဂါဝါပြောပြထားတဲ့အထက်ကမှလက်ချက်ကိုနိုင်ကြကြတက်ထားရင်ကျုံတွေ့ရတဲ့ပြဿနာရှိခုကိုတင်ပြပေးပါမယ်နံပါတ်1ခါမှုခြင်းတစ်ချက်နားထောင်သလားလက်ချက်နဲ့စကားပြောနေပါသလားကျေလောင်သောဆူညံသားဟာနာတူမြောင်အတွင်ဖိအားတိုးလာစေနိုင
နေချက်များကိုအချိန်ကြာကြာတတ်ထားခြင်းနားထောင်ခြင်းအလေးအထားဟာအမြဲတမ်းဒါမှမဟုတ်ယာယီအကြအာရုံဆုံးရှုံးသွားစေနိုင်ပါတယ်။နံပါတ်3နားပိုးဝင်ခြင်းနေချက်များကိုနားတူးမြောင်းတဲ့သူတိုက်ရိုက်တက်ဆင်ထားပြီးလူဝေပေါက်ကိုပိတ်ဆို့ထားပါတယ်။၎င်းဟာနားပိုးဝင်ခြင်းကိုဖိတ်ကွယ်တကယ်သူဖြစ်နေပါတယ်။နေချက်ဟာဖက်တီးရီးယားပိုးမွားပေါက်ဖွားစေပြီးအသုံးပြုမှုများပါကနားကိုကူးစက်နိုင်ပါတယ်။အရင်န
ကျောင်းအိမ်ပြဒနာဓမ္မမုတ်တနည်းတည်းဖြစ်နိုင်စေကိုမြင့်တက်စေတဲ့နာဖျောင်းများဖွင့်ပြလာစေရန်သတိပြုပါလို့ထောက်ထားအားကားဝါကပြောကြားခဲ့ပါတယ်။နံပါတ်5နားကိုက်ခြင်းတကယ်လို့သင်ဟာတက်စင်မှုညံ့ပြသောနှစ်ချက်များကိုအသုံးပြုနေပါကနားကခြင်းပြဒနာကိုသင်ကြုံရရနိုင်ပါတယ်။နှစ်ချက်ကိုအချိန်ကြာကြီးတုံးနေတဲ့အခါမှာနားအတွင်းပိုင်းနားကျင်ကိုက်ခဲမှုတွေဖြစ်စေနိုင်ပါတယ်။နံပါတ်6တင်နီဒစ်ကျေလောင်သောဆူညံသားဟာတင့်ကိုကလီယာအတွင်းရှိစပင်ဆဲများကိုပျက်စီးစေနိုင်ပြီးနားတွဲတွင်တစုံတရာမြည်သောဆူညံမှုကိုဖြစ်စေပါတယ်။အဲ့ဒီဆူညံသားကိုတင်နီဒစ်လို့ခေါ်ပါတယ်။နံပါတ် 7 ဟိုက်ပရာခရူစစ်တင်နီဒစ်ဝေဒနာခံစားရသူများဟာတာမန်ပတ်ဝန်းကျင်အတန်များကိုပဲကျေလောင်မြင်ပါပြီး၎င်းကိုဟိုက်ပရာခရူစစ်လို့ခေါ်ပါတယ်။တနေ့ကိုနှစ်ချက်အသုံးပြုမှုကတနအိပ်ထက်မပိုသေးပါဘူး။ ဒါကြောင့်နှစ်ချက်ကိုအနိုင်ယူဖို့မမေ့ပါနဲ့လို့ပြောရင်းနေပဲဒီတစ်ပတ်ကျမ်းမာတုဒ္ဒလူမှုဘဝအစီအစဉ်ကနေနှုတ်ဆက်လိုက်ပါရရှင်။